မိမိအပြစ်ကိုနောင်တရပြီးမှယေရှုခရစ်ကိုသာနော်ကယ်တင်ရှင်အနေနဲ့အရှင်သခင်အဖြစ်ယုံကြည်လက်ခံတဲ့သူသာလင်ခရစ်တော်ရဲ့နော်အသင်းတော်ထဲမှာခရစ်တော်ရဲ့နိုင်ငံတော်ထဲမှာကျွန်တော်တို့ဝင်ရမှာဖြစ်ပါတယ်ကျုပ်ဒီအသင်းတော်ဝင်လိုက်တာနဲ့ဒီအသင်းတော်မှာပါဝင်တာနဲ့ကျွန်တော်တို့ကကောင်းကင်နိုင်ငံတဲကိုတခါတယ်သွားတာမဟုတ်ဘူးဒီနေ့ကျွန်တော်တို့ကိုယ်တိုင်ကယေရှုခရစ်တော်ကိုမိမိရဲ့အသက်တခင်ကယ်တင်ရှင်နေနဲ့ယုံကြည်လက်ခံမယ်မိမိအဖြစ်ကိုနောင်တရမယ်ဒီအစင်ကိုသွားပြီးမှသာလင်ကျွန်တော်တို့ကကောင်းကင်နိုင်ငံထဲမှာကျွန်တော်ဝင်ရမှာဖြစ်ပါတယ်ဆိုတော့ဤအရာကကယ်တင်ခြင်းရတယ်လို့ခေါ်တယ်လို့ဒုတိယမွေးခြင်းလို့လည်းခေါ်တာဖြစ်ပါတယ်အာမင်ဆိုယောက်ျားယူဖို့ယင်းချင်းခံလို့ကောင်းကင်ရောက်မှာမဟုတ်ဘူးဆိုတော့တချို့တွေရရှိတယ်နော်ဆိုတော့ကျွန်တော်ကိုယ်တိုင်ကနော်ကျွန်တော်ကိုယ်တိုင်နဲ့ယေရှုခရစ်တော်ကျွန်တော်ကိုယ်တိုင်ကသူယေရှုခရစ်တော်ကိုဝန်ခံမှသာလင်ကျွန်တော်ကကောင်းကင်နိုင်ငံထဲကိုဝင်ရမှာဖြစ်ပါတယ်ဟာလေလုယာဘုရားရှင်နာမတော်ဘုန်းကြီးပါစေဟုတ်ပြီကျွန်တော် next slide ကိုသွားပေးပါဆိုတော့အသင်းတော်အတွက်ယေရှုခရစ်တော်ရဲ့ဂတိတော်ရှိတာဖြစ်ပါတယ်ဆိုဒီမှာရှမတဲခန်းကြီး16အငယ်18ကိုအားလုံးအတူတူဖတ်ရအောင်ငါစူရိကအသင်းဒီပီတယုဖြစ်၏ဤကြောက်ပေါ်မှာငါအသင်းကိုငါတည်ဆောက်မည်သူအသင်းကိုမရဏနိုင်ငံဤတကားတို့ဒီမနိုင်ရာအာမင်ဟာလေလုယာဒီအသင်းတော်ကိုတည်ဆောက်တာကတော့ယေရှုခရစ်တော်ပဲဖြစ်ပါတယ်Amen. အဲ့ဒါကြောင့်ဒီအသင်းတော်ကိုတဲ့မရဏနိုင်ငံမရဏဆိုတဲ့တည်ခြင်းရဲ့တကားကမနိုင်ဘူးတဲ့ Amen. Hallelujah. Amen. ခရစ်တော်တည်ဆောက်တော်အသင်းတော်ဖြစ်တော်ကြောင့်ဒီမှာယောဟန်30တဲမှာနော်တခိုးကခိုးဖို့တတ်ဖို့ဖြစ်စီဖို့ရန်လာတော်လဲယေရှုခရစ်တော်ကတော့အဲ့ဒီသူတွေကိုနော်အသက်လွတ်ယုံမကအထူးသဖြင့်အသက်နဲ့ပြည့်စုံစေခြင်းကလာတည်းအာမင်အသင်းတော်ထဲမှာရှိတဲ့သူတွေကိုတော့စာရန်ကတော့ဖျက်ဆီးဖို့ကြိုးစားပြီးမဲ့ဒီနေ့ယေရှုခရစ်တော်ကတော့ဒီနေ့ကျွန်တော်ကိုကယ်တင်ခဲ့တာဖြစ်ပါတယ်အာမင်ဖျက်ဆီးခြင်းထဲကနေကယ်တင်တဲ့စာတန်ရဲ့ခိုးခြင်းဆိုမရဏနိုင်ငံတည်ခြင်းငရဲနော်ဒီငရဲကတော့ဒီနေ့ဖျားဖန်ဆင်းတဲ့နော်တာသမီတွေအတွက်မဟုတ်ပါဘူးစာတန်တို့ပဲဖြစ်ပါတယ်အာမင်ဟာလေလုယာဆိုဒီနေ့ကျွန်တော်တို့ကဘာနဲ့ဆိုင်လဲကျွန်တော်တို့ဒီကောင်းကင်သွားဖို့ရန်ဘုရားသခင်လိုတော်ရှိတာဖြစ်ပါတယ်အဲ့ဒါကြောင့်ယေရှုခရစ်တော်ကိုယ်တိုင်လောကမှာကြွလာတာဖြစ်ပါတယ်ဒီနေ့ကျွန်တော်ကိုကယ်တင်ဖို့ရန်အဲ့ဒီငရဲတကားကိုပိတ်ဖို့ရန်ယေရှုခရစ်တော်လောကကိုကြွလာတာဖြစ်ပါတယ်ဟာလေလုယာအာမင်ဆိုဒီနေ့ကျွန်တော်တို့မိသားစုထဲမှာတော်တော်ကောင်းကျွန်တော်ရဲ့တငင်ချင်းတွေထဲမှာတော်လကောင်းမိတ်ဆွေလှုပ်ဖို့ကြိုက်ဖက်တွေထဲမှာတော်လကောင်းเนาะဒီနေ့ခရစ်တော်ကိုမယတည်ဘူးဆိုရင်ဒီနေ့သူတို့တွေကိုကျွန်တော်ခရစ်တော်အကြောင်းကိုပြောဖို့ဖြစ်ပါတယ်အာမင်ဟာလေလုယာတကယ်ပဲအဲ့ကျွန်တော်ထဲမှာရှိတဲ့ဝိညာဉ်ကဘုရားသခင်စီမှာပြန်သွားဖို့ဖြစ်ပါတယ်အာမင်အဲ့ဒါကဘုရားအလိုတော်ရှိတော်အရာဖြစ်ပါတယ်အာမင် next slide ကိုသွားပြီးပါဆိုတော့အော် okay ပထမ slide ပြန်တော့ပြပါနည်းနည်းလေးပြောချင်တာရှိလို့ပြန် back ဟုတ်ပြီဆိုဒီမှာငါစူရိကတင်ဒီပီတယုဖြစ်၏ဤကြောက်ပေါ်မှာငါအသင်းကိုငါတည်ဆောက်မည်တခါတလေမှာဒီမှာကျွန်တော်ကလွေးမစွာနဲ့ဘယ်လိုမျိုးခံယူတတ်ကြတလဲဆိုရင်ပီတယုပေါ်မှာပဲအသင်းတော်တည်ဆောက်တယ်ဆိုမှကျွန်တော်တချို့ပေါ့နော်ဖွင့်ပြချက်တွေရှိတတ်တာဖြစ်ပါတယ်ဒီဟာကပီတယုပေါ်မှာเนาะအသင်းတော်ကိုတည်ဆောက်တာမဟုတ်ပါဘူးဤကြောက်ပေါ်မှာဆိုတဲ့ခါမှာဤကြောက်ဖြစ်တဲ့ယေရှုခရစ်တော်ပေါ်မှာပဲတည်ဆောက်တာဖြစ်ပါတယ်ဟာလေလုယာအာမင်ယနေ့ဒီအသင်းတော်တည်ဆောက်ပေးတာလဲယေရှုခရစ်တော်ပဲဖြစ်ပါတယ်ဒီနေ့ဒီမှာရှိတဲ့เนาะလူတွေဆွေးခေါ်ပေးတာလဲယေရှုခရစ်တော်ပဲဖြစ်ပါတယ်ဟာလေလုယာFull gospel so be mele karit do ti saut do karit do ti thong do atin do phit par de amen hallelujah chuno next slide twa ya aw matte kanji 16 15 ka ni 18 a long atutu phat ja ya aw tin no le nga ku abe tu phit di ho so ja tani ho mi do mu le 16 shin bi
Simon Pitru ga kurodi karido ti hu do attention no mu do phaya thakin I ta ro phit do mu di hu shao li I sakun yesu ga le Simon ma yona tin di mengala shi I ajao mu ga atwi da di I chao ya ku tin a pho pya di mo ho kaung kin nai shi do mu do nga khme do di pho pya do mu ta di hobi di ti yin phaya so di ma ptu ga တော့ဒီချိန်မှာခရစ်တော်ကိုခရစ်တော်ကဘယ်သူဖြစ်လဲဆိုတာဝန်ခံတာဖြစ်ပါတယ်ဆိုဒီချိန်မှာတော့လူတွေကခရစ်တော်ကိုအီလီယာဖြစ်တယ်เนาะအမျိုးမျိုးပြောကြတဲ့ခါမှာခရစ်တော်ကလည်းတပည့်တော်တွေကိုမေးလိုက်တယ်သင်တို့တို့ငါ့ကိုဘယ်သူလို့ထင်တာလဲငါဘယ်သူဖြစ်လဲပြောကြစမ်းဆိုတဲ့ချိန်မှာเนาะဗီဒီယိုကဘာပြောလဲခရစ်တော်သည်ဟုသောအသက်ရှင်တော်မူသောဘုရားသခင်သားတော်ဟာလေလုယာအာမင်အာမင်ယေရှုခရစ်တော်ဒီအသက်ရှင်သောဘုရားဖြစ်ပါတယ်ဟာလေလုယာအဲ့ဒါကြောင့်ယေရှုခရစ်တော်ကဒီဟာကအသွေးသားဖြင့်တည်တဲ့ရာမဟုတ်ဘူးဝိညာဉ်တော်အားဖြင့်သင်ကခမည်းတော်ဖွင့်ပြလို့သင်ကတည်နိုင်တယ်ဆိုဒီနေ့ယေရှုခရစ်တော်ဒီကယ်တင်ရှင်ဖြစ်တဲ့ကျွန်တော်ရဲ့ကယ်တင်ရှင်ဖြစ်တဲ့ဆိုတာအသက်ရှင်သောဘုရားသခင်သားတော်ဖြစ်တဲ့ဆိုတာကဘယ်သူအဖြစ်ပဲနားလည်နိုင်မလဲဆိုရင်ခမည်းတော်ဖွင့်ပြမှတန်ကျွန်တော်ကနားလည်နိုင်မှာဖြစ်ပါတယ်ဟာလေလုယာမဖွင့်ပြဘူးဆိုရင်တော့ကျွန်တော်လူတယောက်နာမည်တည်တယ်လို့ပဲကျွန်တော်လူတယောက်ကိုတည်တယ်လို့ပဲဥပမာနာမည်ကျော်တယောက်ယောက်ကိုတည်တယ်လို့ပဲanonymous တိလာအန်တိတယ်အဲ့ဒါကအုံနောက်အုံနောက်အုံနောက်နဲ့ပဲတိတာတကယ်ရှင်းနေမှုမရှိဘူးဒါပေမဲ့ယေရှုခရစ်တော်ဆိုတာလဲကျွန်တော်တို့ကနော်ဝိညာဉ်တော်ခမည်းတော်ကကျွန်တော်ကိုမဖွင့်ပြဘူးဆိုရင်အဲ့ဒီအုံနောက်နဲ့ပဲတိတဲ့စင်ပဲရောက်မယ်ဒါပေမဲ့ဝိညာဉ်တော်ကဖွင့်ပြတဲ့ခါမှာကျွန်တော်နှလုံးသားထဲကနေဝန်ခံလာတယ်โอ้เยชูคริสต์တော်ဒီအသက်ရှင်တော်ဘုရားသခင်ရဲ့သားတော်ဖြစ်တယ်။ငါရဲ့ကယ်တင်ရှင်ဖြစ်တယ်ဆိုတာကျွန်တော်တို့ဝန်ခံနိုင်တာဖြစ်ပါတယ်။ hallelujah amen ။ so ကျွန်တော်တို့ဝန်ခံဒီရဝန်ခံကျွန်တော်တည်တယ်ဆိုတဲ့ခါမှာအထဲမှာဖွင့်ပြချင်းခံရတဲ့ခါမှာကျွန်တော်တို့ကယဉ်နီးမှုတစ်ခုရသွားတာဖြစ်ပါတယ်။ hallelujah ဘယ်တော့ကမှမတည်ဘူးပြီမဲ့ဝိညာဉ်တော်အပြင်ကျွန်တော်ကသူ့အရှင်ကိုကျွန်တော်တည်လာမှာဖြစ်ပါတယ်။အဲ့ဒါကြောင့်ယေရှုခရစ်တော်ကအဲ့ဒီပြောပြီးတဲ့ခါမှာနော်တင်းနေပီတူဖြစ်တဲ့ကြောက်ဖြစ်တဲ့ယေရှုခရစ်တော်ငါအသင်းကိုငါတည်ဆောက်မယ်အာမင်ဆိုတော့အသင်းတော်ဆိုတာကကြောက်ဖြစ်တဲ့ယေရှုခရစ်တော်ပေါ်မှာပဲတည်ဆောက်တဲ့အသင်းတော်ဖြစ်ပါတယ်ဟာလေလုယာလူမျိုးအပြင်ဆောက်တဲ့အသင်းတော်လည်းမဟုတ်ဘူးပီတူအပြင်လည်းမဟုတ်ဘူးယေရှုခရစ်တော်ပေါ်မှာတည်ဆောက်တော့အသင်းတော်ဖြစ်ပါတယ်ဟာလေလုယာဒီနေ့ကျွန်ုပ်တို့လည်းယေရှုခရစ်တော်ပေါ်မှာရှိတော့အသင်းတော်တွေဖြစ်ပါတယ်အာမင်ဤကြောက်ဒီအသက်ရှင်တော့ကြောက်ဖြစ်တယ်မရွေ့လျော့နိုင်တဲ့ကြောက်ဖြစ်တယ်ဟာလေလုယာဟာလေလုယာအစင်တည်မဲ့တော့ကြောက်ဖြစ်တယ်အဲ့ဒီကြောက်ပေါ်မှာဒီနေ့ကျွန်တို့တည်ဆောက်နေတာဖြစ်ပါတယ်Hallelujah. Amen. ဖျားရှင်နာမတော်ဘုန်းကြီးပါစေ. Next slide ကိုသွားပြပါ. အဲ့တော့ကြောင့်ယေရှုခရစ်တော်ဟာအသင်းတော်ရဲ့အချီးခံအုံမြင့်ဖြစ်ပါတယ်. Amen. တိကောခန်းကြီး3အငယ်7ကနေ14ကိုအားလုံးတူတူဖတ်ကြရအောင်. အကြောင်းမူကားယေရှုခရစ်သည်ဟူသောခြားလက်ရှိသောတိုင်းမြင့်မှတပါအခြားသောတိုင်းမြင့်ကိုအဘယ်သူမှမချနိုင်စနစ်သူတိုင်းမြအပေါ်၌ရွှေငွေကြောက်ကောင်းတစ်တာမြက်ပင်ကောက်ယူများကိုထတ်ဆင်ရတည်ဆောက်တော်သူရှိသမျှတည်လို့တော်အလုပ်ဒီထင်ရှားလိမ့်မည်အဘယ်သူနေဟုမူကားပေါ်ပြချိန်နည်းရသည်မြည်အားဖြင့်ထင်ရှားစေလိမ့်မည်လူတိုင်းလို့တော်အလုပ်ဒီအဘယ်သူတော်အလုပ်ဖြစ်ဒီကိုမိဒီစစ်ကြောဆောင်ဆန်းလိမ့်မည်ဆလေသူတိုင်းမြအပေါ်၌ထတ်ဆင်၍တည်ဆောက်သောအကျဉ်သူ၏အလုပ်သည်မြဲ၏သူသူသည်အကျိုးကိုခံရလိမ့်မည်အာမင်ဟာလေလုယာဆိုယေရှုခရစ်တော်သည်ဟူသောခြားလျက်ရှိသောတိုင်းမြပေါ်မှာကျွန်တော်ထတ်ဆင်ပြီးမှတည်ဆောက်ဖို့ဖြစ်တယ်အာမင်ဟာလေလုယာကျွန်တော်ဘာတစ်ခုဘာပဲအလုပ်လို့ခရစ်တော်ပေါ်မှာပဲတည်ဆောက်ဖို့ဖြစ်ပါတယ်အာမင်တခါလေမှာကျွန်တော်တို့ဒီမလေးရှားမှာတော့မရှိတော့ဘူးလို့ပဲယုံကြည်တယ်ကျွန်တော်အသင်းတော်မှာတော့မရှိဘူးကျွန်တော်မြန်မာပြည်မှာအသင်းတော်မှာဆိုရင်တခုခုပေးကားနေဆိုရင်ကုနာမင်ရေးချင်တယ်ကုနာမင်ပေါ်မှာ
ပေးချင်တဲ့သူရှိတယ်။အဲ့ဒါကခရစ်တော်ပေါ်ဆောက်တဲ့အရာမဟုတ်တော့ဘူး။မီးနဲ့စစ်တဲ့ချိန်မှာဒီဟာကလောင်ကျွမ်းသွားမှာဖြစ်ပါတယ်။လူတွေမသိလဲကျွန်တော်တို့ခရစ်တော်နာမဖြင့်လှုပ်တဲ့အရာအလုံးတွေ record ရှိတာဖြစ်ပါတယ်။သူတို့တွေအကျိုးကိုခံရမယ်တဲ့။အာမင်။ hallelujah ။အဲ့ဒီခရစ်တော်ပေါ်မှာတည်ဆောက်တဲ့အရာကအစင်မြဲမယ်လို့ပြောတာဖြစ်ပါတယ်။အာမင်။ so ဒီမှာစနစ်ထဲမှာရွှေငွေကြောက်ကောင်းတစ်တာဆိုဘယ်လိုပဲဖြစ်နေပါစေခရစ်တော်ပေါ်မှာမတည်ဆောက်သောအရာဆိုတော့အားလုံးကလောင်ကျွမ်းသွားမှာပဲဒါပေမဲ့ခရစ်တော်ပေါ်မှာတည်ဆောက်သောအရာအားလုံးဒီမြဲမှာဖြစ်ပါတယ်ဟာလေလုယာခရစ်တော်နာမအပြင်တင်ကအနေငယ်လေးပါဝင်တာဖြစ်ဖြစ်နော်ဒါပေမဲ့ကုနာမင်းကြီးဘူးပါဝင်နေဆိုတော့အတင်းတော်မှာနော်တင့်အကျိုးကိုတင်ရပြီဖြစ်တယ်ကောင်းကင်မှာတင်းနဲ့ကျွန်တော်တို့အကျိုးမရှိတော့ဘူး။ဒါမဲ့ခရစ်တော်နာမကိုထောက်ပြီးမှတင်ပါဝင်တဲ့အရာအလုံးတွေအပေါ်မှာ record ရှိတာဖြစ်ပါတယ်။ hallelujah amen amen တစ္ဆာရှိစွာနဲ့တင်ဒီအတင်းတော်မှာပါဝင်ခြင်းနေလေတင်ကတစ္ဆာရှိတော်သူဖြစ်တယ်။ amen ဖခင်ရဲ့အမြင်မှာတစ္ဆာရှိတော်ငယ်သားကောင်းလို့ပြောခံရမှာဖြစ်ပါတယ်။ hallelujah amen တော့ယေရှုခရစ်တော်ကတခါလေးစာသန်စီမှာကြွားချင်တယ်တော့ကျွန်တော်တို့ကိုနော်အချင်းဤဘယ်လိုပဲဖြစ်နေဖြစ်နေဘုရားသခင်ပေါ်မှာတစ္ဆာရှိစွာနဲ့တင်သွားတယ်ဆိုရင်ဘုရားသခင်အလွန်ဝမ်းသာမှာဖြစ်ပါတယ်အာမင်ဒီစင်ပေါ်တိတ်ရမှဘုရားရဲ့ record ထဲမှာပါမှာမဟုတ်ဘူးတင်ထိုင်တဲ့နေရာအမြဲတမ်းအပတ်တိုင်းတင်ရှိနေရင်တောင်မှဘုရားသခင်ဝမ်းသာမှာဖြစ်ပါတယ် hallelujah အာမင်ဒါပေမဲ့အဲ့ဒီထိုင်ကုန်မဲ့တင်ထိုင်ဖို့မဟုတ်ပါဘူးအာမင်တခြားသူလည်းထိုင်လဲကိစ္စမရှိဘူးလို့ပြောအဲကျွန်တော်တဲမှာခံစားဖို့ဖြစ်ပါတယ် hallelujah ဟာငါထိုင်ကုန်လို့သွားပြီအဲ့လိုမျိုးမခံစားပါနဲ့အာမင်ကျွန်တော်နာမည်မတတ်ထားဘူးเนาะစောစောရောက်တဲ့သူနောက်ဆိုရင်လည်းအရှိပဲမှာထိုင်ကြပါအာမင်ဆိုတော့ဟုတ်ပြီကျွန်တော်ဆက်သွားရအောင် next slide သွားပြီးပါဆိုယေရှုယေရှုရဲ့ကတိတော်အသင်းတော်အတွက်ဒီမှာကျွန်တော်အဲ့ဒီအပေါ်လေးကို next slide သွားပြပါ okay okay ဒီဟာဒါမဟုတ်ဘူးဒီဟာမတိုက်ခင် previous နောက်ဆုတ်ပေးပါနောက်ဆုတ်ပေးပါနောက်ပြန်ဆုတ်ပေးပါဆင်ပြီမလားอ๋อเปี่ยวตาโอเคคณะเลยคณะဟုတ်တယ်ဟုတ်တယ်ဒီဟာโอเคဟုတ်ပြီအားလုံးအတူတူဖိုင်အောင်ပေါ်အပေါ်ကဘုရားသခင်ကြီးဆိုတဲ့နေရာဘုရားသခင်ကြီးမိမိလူတို့နဲ့အတူဂျိန်ဝတ်ရန်ရွေးချယ်တယ်ဆိုဘုရားသခင်ကတင်းနဲ့ကျွန်ုပ်စင်မှာတော့အမြဲတမ်းဂျိန်ဝတ်ချင်တော့ဘုရားသခင်ဖြစ်တယ်ကျင်းဝတ်တယ်ဆိုတဲ့အခါမှာဒီနဲ့ကျွန်တော်ကိုစကားပြောချင်သောမိတ္တာရာဖွဲ့ချင်သောဘုရားရှင်ဖြစ်ပါတယ်။ hallelujah amen so ဒီနေ့ဒီမှာရောက်လာတဲ့အခါမှာလေဟိုဘုရားသခင်နဲ့အခြေဆက်မိဖို့ရန်အတွက်အထူးပဲအရေးကြီးတာဖြစ်ပါတယ်။သင်အခြေဆက်မိတယ်ဆိုတော့သင်တကယ်နော်ဒီနေ့အတွက်ဘုရားသခင်အလိုတော်သင်ပေါ်မှာပြည့်စုံသွားတာဖြစ်ပါတယ်။ hallelujah amen ဆိုတော့ပထမအနေနဲ့တော့ဘုရားသခင်ကအေဒင်ဥယျာဉ်ထဲမှာအာဒံစီမနော်နေဤသောအချိန်မှာတွားတယ်လို့ပြောတာဖြစ်တယ်။သူနည်းလကောင်းပဲအဲ့ဒီမိတ္တဟာရအပြစ်ကြောင့်ပြက်လာတဲ့ခါမှာဘုရားသခင်ကတခုပြီးတခုအစင်စင်ပေါ့နော်မိတ္တဟာရဖွဲ့ပြီးအစင်စင်လှုပ်တယ်။တဲတော်အားဖြင့်လည်းလှုပ်တယ်။တဲတော်ဖြင့်လှုပ်တဲ့ခါမှာတော့လူတိုင်းဝင်ခွင့်မရပြန်ဘူး။နော်ယိပရောဟိတ်ဒီပဲဝင်ခွင့်ရတယ်။အဲ့ဒါတောင်းမှယိပရောဟိတ်အကြီးဆုံးပဲဝင်ခွင့်ရတယ်။အခမတင်ဒီကောင်လဲရှော်သွားနိုင်သေးတယ်ဆိုတော့နောက်ဆုံးတော့ဒီမှာအာအမနွေလာဆိုပြီးမှယေရှုခရစ်တော်ကိုသူ့ကိုသူ့နာမည်ပေးတယ်ဆိုတော့အမနွေလာဆိုတဲ့ခါမှာငါတို့နဲ့အတူရှိတော်ဘုရားသခင်အာမင်ဟာလေလုယာကျွန်တော်နားမှာအမြဲတမ်းအတူရှိတော်ဘုရားသခင်ဖြစ်ပါတယ်ဟာလေလုယာအာမင်ဒီနေ့ကျွန်တော်ကတခါတလေမှာတော့တယောက်တည်းလို့ထင်ပေမဲ့ကျွန်တော်နားမှာအမြဲတမ်းအမနွေလဘုရားသခင်အမြဲတမ်းဒူပါရှိတာဖြစ်ပါတယ်ဟာလေလုယာအာမင်အားမငယ်ပါနဲ့ခမည်းတော်အသင်းတော်ဖြစ်တော်ကြောင့်အသင်းတော်ကိုတည်ဆောက်တော်ဘုရားသခင်ဖြစ်ပါတယ်ဟာလေလုယာဆိုတော့ကျွန်တော်
ကြတပရိညတော့ကလည်းပေါ့နော်ဆံမှုတော်ကအတင်းတော်နဲ့ပတ်သက်ပြီးမှအများကြီးပြောသွားတာဖြစ်ပါတယ်ဆိုတော့ဒီရလည်းအာတကယ်ပဲကျေးဇူးတော်ချီးမွမ်းတယ်ပေါ့နော်ကျွန်တော်ပြောတာထက်ပူစုံလင်ပြီးမှပြောပြီးသွားတဲ့အတွက်ပေါ့နော်ဆိုတော့ဟုတ်ပြီကျွန်တော် next slide တွားရအောင်ဆိုတင်းနဲ့ကျွန်တော်ဒီဘုရားသခင်ကျင်းဝတ်တော်နေရာဖြစ်ပါတယ်အာမင်ဟာလေလုယာကျွန်တော်ဒီဂျမ်းပိုက်လေးကိုဖတ်ရအောင်အဘေသူနဲ့တင်းတို့ကိုခန္ဓာတွေဖရာသခင်ပေးသနာတော်မူသောဝိညာဉ်တော်သည်ဟူသောတင်းတို့အထဲ၌ခြင်းဝဲ၍တန်ရှင်တော်ဝိညာဉ်တော်၏ဘိမှန်ဖြစ်ကြောင်းကို၎င်းမိမိတို့ကိုမိမိတို့မပိုင်ကြောင်းကို၎င်းမတိကြသလား20တင်းတို့သည်အဖူးနှင့်ဝယ်တော်မူသောသူဖြစ်သောကြောင့်ဖရာသခင်ပိုင်တော်မူသောတင်းတို့၏ကိုခန္ဓာနှင့်စိတ်ဝိညာဉ်အပြင်ဖရာသခင်၏ဂုဏ်တော်ကိုထင်ရှားစေကြလော့ဟာလေလုယာAmen. So, dini di khanda di payarkin chengwa chindo, winin do apin chengwa chindo, bayman do phi de. Payarkin ha, bayman do te ma be chengwa de, dama hao ma. Tero ma be chengwa de. So, winin do ka baytay de khama le, lu dai gu ma baytay bu, lu yui bi ma baytay da phi ba de. Damen dini atino ke ma, dini chino ate ma chengwa chindo payarkin phi de. Hallelujah.ฮาเลลูยาเอราจองตันชินโดวินินโนเบ่มันဖြစ်တယ်ကျွန်တော်တို့ကိုကျွန်တော်တို့เนาะမပိုင်ဘူးဆိုတာဒီမှာတွေ့ရတာဖြစ်ပါတယ်ကိုပိုင်လားဒီနေ့အဲ့ဒါအနေငယ်ပြောချင်တယ်ဒီနေ့ခက်ကအယံဒူးတက်တဲ့ခက်ဖြစ်တဲ့အတွက်ကြောင့်မို့အမျိုးမျိုးကျွန်တော်ပြုတ်ပြင်တာတွေရှိတယ်เนาะဟိုကောက်ဒီကောက်เนาะဆိုတော့ဒီနေ့ကျွန်တော်တို့တချို့ကအာတက်တူးထိုးလို့ရလားဗောနော်ဆိုတော့ငကတ်နော်ဒီမှာကျွန်တော်တစ်ခေါက်လူငယ်ချိန်မှာအရန်ဟာတာဖြစ်တယ်ဘာဖြစ်လဲဆိုတော့ game show ရင်းနဲ့ game show နဲ့အာအဲ့ဒီဦးဆောင်တဲ့သူကကဲငကတ်ပါတဲ့သူထိုက်ခုံလဲမယ်ဆိုမှကြီးလိုက်တော့ယောက်ျားလေး၅ယောက်လောက်ကထိုက်ခုံလဲနေကြတာထိုက်ခုံလူနေကြတာစိတ်မကောင်းဘူးဆိုတော့ဒီနေ့ကျွန်တော်ကိုကျွန်တော်ပိုင်လားဒီဟာဘယ်သူပိုင်လဲဖျားပိုင်တယ်အတင်းတော်ကဘယ်သူပိုင်လဲဖျားပိုင်တယ်အဲ့ဒါကြောင့်ကျွန်တော်ကိုကျွန်တော်ပိုင်လားမပိုင်ဘူးအဲ့ဒါကြောင့်ကုခန္ဓာကိုကြိုက်တယ်လို့လုံးလုံးမရဘူးအာမင်ကုပိနာလို့ပြောပါတင်းခန္ဓာကိုကြိုက်တယ်လို့မလုပ်ပါနဲ့လို့ပြောပြပါဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကအဖူးနဲ့ဝယ်တဲ့ဖျားတခင်ကသူ့အသွေးနဲ့ရွေးဝယ်ရွေးဝယ်တဲ့ကျွန်တော်ဒီတန်ဖိုးရှိတဲ့ကုခန္ဓာဖြစ်တယ်ฮาเลลูยาเอราจองดาเมนักกัดฉินเนาะปันฉินยะเดเตตูทูฉินยะเดดาเมดากะพยาบงเนาะถิ่นชาล่ะไม่ถิ่นชาบ่สวยไม่ลงเนี่ยอาเมนฮาเลลูยาตินเตตูทูโลหลุเตี่ยวเปียงแลเลยสนเนาะลุไลดาเมไม่เปียงแลบ่สวยไม่ลงเนี่ยหลุริอเมนมาบงเนาะชုံชะสิเมสนเนาะพยาบงเนาะชုံชะสิเมอย่าสนเนาะดีนี่ไม่ลงผู้อย่างด้วยดีมานกกระปัดดอกะပြောดาဖြစ်ပါတယ်ဘာဖြစ်လို့လဲကျွန်တော်တို့ကတန်ဖိုးရှိတော်သူတွေဖြစ်ပါတယ်ဟာလေလုယာလောကလိုတဲ့အသက်ရှင်ဖို့လောကလိုတဲ့အသက်ရှင်တယ်လို့အသက်ရှင်ဖို့ဘုရားလိုတော့မရှိဘူးအာမင်အိမ်မှာကြိတ်တယ်လို့အော်ဟိငောက်ငော်ဖို့လည်းဘုရားလိုတော့မရှိဘူးဟာလေလုယာကျွန်တော်မင်းညလည်းပြောတယ်တော့ဒီဘုရားကြောင်းမှာပဲကျွန်တော်စိတ်ကောင်းထားဖို့မဟုတ်ဘူးအိမ်မှာလည်းစိတ်ကောင်းထားဖို့ဖြစ်ပါတယ်ဟာလေလုယာအာမင်အာမင်အဲ့တော့ကျွန်တော်တို့ကိုကျွန်တော်တို့ပိုင်လားမပိုင်ဘူးဒီခန္ဓာကဖျားခင်ပိုက်တာဖြစ်ပါတယ်ဟာလေလုယာကျွန်တော်အရင်တစ်ခေါက်လည်းပြောတယ်ဒီကာလမှာအထူးသဖြင့်အာဘယ်လိုပြောမလဲယောက်ျားလေးတွေကတော့အာတက်တူးထိုးတာတို့အာဒီနားဖောက်တာတို့ပါညာပေါ့နော်ဆိုမင်းကလေးတွေကအခုချိန်မှာလေမတိမတာလေးနဲ့ဘာရှိလဲဆိုတော့အဲ့ဒီမြက်ခုံးလားတက်တူးထိုးတာနော်အဲ့ဒါတက်တူးတော့เนาะအဲ့ဒါတက်တူးတော့အဲ့ဒါဘုရားအလိုတော်ရှိတဲ့ရမဟုတ်ဘူးဆိုတာကျွန်တော်လုံးဝဝန်ခံတာဖြစ်တယ်เนาะဆိုတော့အာဒီနေ့အဲ့ဒါတွေကျွန်တော်တို့မလုပ်ဖို့ရန်အတွက်အထူးပဲအာပြောချင်တာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကဘုရားသခင်ပိုင်တဲ့ဘုရားဗိမာန်တော်ဖြစ်တယ်ဟာလေလုယာအာမင်ဘုရားဖျက်ရှင်နာမတော်ဘုန်းကြီးပါစေ next slide တွားပေးပါဆိုတော့အသင်းတော်ကခရစ်တော်ရဲ့ကိုခန္ဓာတော်ဖြစ်တယ်အာမင်ဆိုတော့ယောမကိုကျွန်တော်အားလုံးတူတူဖတ်ရအောင်ဥပမာကကိုတစ်ခု၌အင်္ကာအများရှိသည့်ဖြစ်၍
ထူအင်္ဂါအများကြီးဆောင်ရွက်ဆရာအမှုတစ်ခုတည်းမရှိတကယ်တော့ထူအသူအများဖြစ်သောငါတို့သည်ခရစ်တော်၌တကူသည်ဖြစ်၍အသီးသည့်အင်္ဂါချင်းဖြစ်ကြ၏ခရစ်တော်ဆိုတဲ့ကိုယ်ခန္ဓာရှိတယ်အဲ့ဒီကိုယ်ခန္ဓာကအဲ့ဒီခရစ်တော်ဆိုတဲ့ကိုယ်ခန္ဓာထဲမှာသင်နဲ့ကျွန်ုပ်ပါတာဖြစ်ပါတယ်အာမင်ဟာလေလုယာအဲ့ဒါကြောင့်ကျွန်တော်အားလုံးကအခြေစိတ်ရှိနေတယ်မဟုတ်လားဆိုတော့ဒီကျွန်တော်ဒီခန္ဓာတစ်ခုလုံးကအခြေစိတ်မရှိဘူးလားရှိတယ်เนาะအခြေစိတ်မရှိဘူးဆိုရင်အဲ့ဒါလီဖြက်လို့ခေါ်တယ်ဆိုတော့ဒီကျွန်တော်ခရစ်တော်ရဲ့ကိုယ်ခန္ဓာတွေဖြစ်တယ်အားလုံးကအခြေစိတ်တလုံးတဝတွေဖြစ်တယ်အာမင်အာမင်ဟုတ်ပြီကျွန်တော် next slide တော့ပြပါဆိုတော့အတင်းတော်နဲ့ပတ်သက်ပြီးမှအရေးကြီးသောအချက်၃ချက်အာဒီမှာဘယ်သူတွေ့ရလဲရှယ်ပဲဟုတ်ပြီနံပါတ်၁ကိုဖတ်ရအောင်ယေရှုခရစ်နဲ့ဆက်ဆံခြင်းကသူ၏ကိုယ်ခန္ဓာအတင်းတော်ရှိအတင်းသားအားလုံးကိုပေါင်းစည်းပေးတယ်ခရစ်တော်နဲ့ဆက်သွယ်ခြင်းဆက်ဆံခြင်းကဒီနေ့အတင်းတော်ကိုအတင်းသားအားလုံးကိုဒီနေ့ကျွန်တော်ကိုပေါင်းစည်းပေးတာဖြစ်တယ်။နော်ခရစ်တော်နဲ့ကျွန်တော်ပူပြမเนาะချိတ်ဆက်လေးလေးတယောက်နဲ့တယောက်ပူပြမပူပေါင်းလေးလေးဖြစ်တယ်အာမင်။ဒုတိယချက်ကိုကျွန်တော်ဖတ်ရအောင်။ယေရှုခရစ်တော်၏ကိုယ်ခန္ဓာတွင်အင်္ဂါတိုင်းတွင်အတင်းတော်၏အမှုတော်လုပ်ငန်းအတွက်အရေးပါလာသည်။ဟာလေလုယာ။အင်္ဂါတိုင်းကအရေးပါလား။ဒီမှာဟူမာနော်။ဟိုအစင်းရဲ့နော်ဒါဟုတ်တယ်နော်အငယ်ဆုံးဆိုဒီခလေးလေးတွေပြင်လင်အတင်းတော်အတွက်အင်္ဂါဖြစ်တယ်ဟာလေလုယာအတင်းတော်မှာနော်လူဘူးဆိုတာမရှိဘူးအားလုံးကအရေးပါတာဖြစ်တယ်အာမင်အာမင်မိတ်ဆွေမလာဘူးဆိုရင်တင်းထိုင်ကုံကအားနေမှာပဲတင်းထိုင်ကုံလွတ်တော်မှာဖြစ်တယ်ဆိုတော့ကျွန်တော်အတင်းတော်မှာလူအားလုံးကအရေးမပါတဲ့သူဆိုတာမရှိဘူးအာမင်အားလုံးဒီခရစ်တော်အတွက်အသင်းတော်အတွက်အရေးကြီးတာဖြစ်ပါတယ်အာမင်ဟာလေလုယာနောက်နံပါတ်3ကိုဖတ်ရအောင်အသင်းသားတိုင်းဒီလုပ်ငန်းတစ်ခုစီရှိသည်ဟုတ်ပြီကျွန်တော်ဘာလုပ်ငန်းနေရှိလဲအသင်းတော်မှာနောက်တချို့ဒီတန်ရှင်းလုပ်တဲ့သူရှိမယ်အားလုံးကနော်အမှုတော်လုပ်ငန်းထဲမှာမတူညီတဲ့နော်ကိုယ်ပြတာမဟုတ်ဘူးနော်ကိုယ်ပြတာပြောတာမဟုတ်ဘူးနော်မတူညီတဲ့စုဂျေဇုနဲ့အတင်းတော်မှာပါဝင်စက္ကတတူတွေဖြစ်ပါတယ်ဟာလေလုယာအာမင်အာမင်ဟုတ်ပြီကျွန်တော် next slide ကိုတွားပြပါအဲ့ဒါဝေါ Okay အတင်းတော်ဆိုတာတဲ့ဟုတ်ပြီကျွန်တော်စစ်ဖတ်ရအောင်အတင်းတော်ဒီကမ္ဘာလောကတွင်ခရစ်တော်ကိုကိုစားပြုတယ်အာမင်ဒီနေ့ကျွန်တော်တို့ခရစ်တော်ကိုကိုစားပြုတော်သူဖြစ်တယ်။ဟာလေလုယာ။လောကရဲ့အလင်းလောကရဲ့စားလို့ပြောတာဖြစ်ပါတယ်။အတင်းတော်မှာပဲကျွန်တော်အလင်းလင်းဖို့မဟုတ်ဘူး။ကျွန်ရောက်တဲ့နေရာတိုင်းမှာအလင်းလင်းဖို့ဖြစ်ပါတယ်။ဟာလေလုယာ။အာမင်။ဒုတိယချက်မှာအတင်းတော်ဒီဖခင်ခင်ထူးဆန်းသောပညာတော်ကိုကြီးညာရန်ဖြစ်ပါတယ်။ဒီနေရာမှာကျွန်တော်ဖခင်ခင်အကြောင်းเนาะဖခင်ခင်ရဲ့ထူးဆန်းတဲ့ပညာတွေကိုကြီးညာမယ့်နေရာ။ฮาเลลูยานောက်ဆုံးချက်นี้เนี่ยအသင်းတော်၏တည်င်းစကားကခရစ်တော်ဖြစ်တယ်ဒီနေ့ခရစ်တော်ကိုဘဟုပြုဖို့ရအမြဲတမ်းလိုအပ်တာဖြစ်ပါကျွန်တော်ရဲ့ဝေငှချင်းကျွန်တော်ဟောပြောချင်းကျွန်တော်လှုပ်ဆောင်မှုအားလုံးဒီခရစ်တော်ကိုဘဟုပြုတော်ရဖြစ်ဖို့အရေးကြီးတာဖြစ်ပါတယ်အာမင်ฮาเลลูยาအာမင်နောက်ဆုံးအဲ့ဒါကိုအတူတူဖတ်ပြမှကျွန်တော်အဆုံးသတ်မှာဖြစ်ပါတယ်ဩမပေါ်ခါနေဟုတ်ပြီအားလုံးတူတူဖတ်အောင်ဖခင်ရှင်ဝိညာဉ်တော်ဒီသင်အားတကူတော်ပညာတော်ဖြင့်သင်ကိုကောင်းချီးပေးပါစေတော်အာမင်ဟာလေလုယာရောက်စီတိုင်းဖျားရှင်ကောင်းချီးပေးပါစေ